တော့ခင်းအောင်ကြိုက်တဲ့လူလေးတွေအတွက်ခင်းအောင်လေးကိုဆော့ပြတ်တော့မှာဖြစ်ပါတယ်ဒီဟာကကြတော့တိတ်တော့မလို့ဘူးပေါ့နော်ခရစ်တော့မကြိုက်ပါဘူးဒါပေမဲ့ fan လေးတွေကခင်းအောင်ကြိုက်တဲ့သူတွေများရဲ့ပေါ့နော်အားကြောင့်မို့ပါဘာအရာခုတ်ပြရမလဲဆိုတာလဲမန်းခဲ့ပေးပါဦးရှင် and that's when ဒီနေရာတော့လွယ်ပါရဲ့ Chris တော့ကတော့ဒါပေမဲ့ခဏတော့ပြုတ်ကြပါရဲ့အဲ့လိုမျိုးပြန်သွားနေရတာကိုစမကတာကျမအဲ့ဒါကိုနိုင်နေတွေ့လားစားတာနဲ့ကိုပြုတ်ကြတယ်ခုနလေခဏကြာလို့ကျမမစောဘူးပေါ့နော်နာကြာရဲ့ဟာဆိုကျမမစောပါဘူးခယူတဆိုင်ထားပြီးတော့ခုံပါပဲမလေးပြုတ်ကြတော့မှာချစ်စရာလေးတွေရောနော်ခင်းရောင်မကြိုက်တာပစ္စည်းအကုန်ကြိုက်ပါရဲ့ခင်းရောင်ဘာလို့မကြိုက်လဲမသိဘူးနော်ကျမအဲ့လေကျမမသိဘူးဟောတော့ကြော်လီခင်းရောင်နဲ့အဖြူရောင်နဲ့ဆက်ထားတဲ့ပုံစံလိုမျိုးလေးပေါ့နော်ဟာအစနေပြင်စားရပြန်တော့မယ်ဒါတော့အနိုင်ရရှိသွားရင်ကျမပဲဖြစ်ပါရဲ့လက်ခုပ်လေးတစ်ချက်လားကဲနောက်ချက်ဘာရောင်လေးတွေခုတ်ပြမလဲဆိုတာလဲပြောခဲ့ကြပါအောင်ရှင်ဒါလေးကတော့ကျမရဲ့ favorite လေးပေါ့နော်ဒါလေးကကျတော့ follower ကျမ follow ထား2ယောက်စပင်းကိုတော်လေးကြိုက်တယ်အင်ဂျီကိုလည်းကြိုက်ပါတယ်ဒါပေမဲ့ယူတော့မကြိုက်ပါဘူးတောင်မညွန့်ကြိုက်ပါဘူးကဲအားလုံး bye bye